င်္ဂလာပါကျွန်တော်ဒီနေ့မော်ဒန်မဂ္ဂဇင်းကပါနော်ကျွန်တော်နှစ်ယောက်အတွက်ထွန်းထွန်းလောက်ထားလေးကုန်းလေးဒီမှာစီစဉ်ထားတယ်အဲကျွန်တော်စူးစမ်းပြီးဖြစ်သွားပါမယ်ဝါသနာနဲ့သူ့ကိုဆိုရင်ဘသူ့ကိုရွေးချယ်လဲပြောပါနော်သူ့ကိုရွေးချယ်ရမှာစကားတွေမတုံနေပါနဲ့အော်ရှင်းရှင်းလေးပါသူ့ပဲရွေးမှာပေါ့ဟုတ်လို့လားဟုတ်တယ်လေသူပိုင်ဝါသနာပါလားအေးရထထချင်းဘာလုပ်လဲသူလာနမ်းမလားလို့စောင့်နေတယ်ကျွန်တော်အေးရထထချင်းသွားတိုက်တယ်ပါနော်သွားတိုက်တယ်ပြီးရင်ရေနွေးနှုတ်ခွက်တော့ဒီမှာတခြားလုပ်ရစီရလို့နန်းနာရယ်ပဲနောက်မှလုပ်တယ်ဆန်ပစပ်ပုတ်ကြီးနဲ့မနှမ်းချင်ဘူးညပထမဆုံးအမှတ်တရပထမဆုံးအမှတ်တရတော့ဆူရှီလုံးဝမကြိုက်တဲ့ဆာရှီမီဆူရှီလုံးဝမကြိုက်တဲ့သူကိုဆာရှီမီဆူရှီဒိတ်ခေါ်ရတာပေါ့နော်ကျွန်တော်မတရားတော့အတငယ်ချင်းဘွားမှာပဲပတ်စံတွေမရှိဘူးဆိုပတ်စံလိုက်ချီနေတော့တခြားပတ်စံပြက်နေရဟိုအတငယ်ချင်းတွေကြောင့်ပတ်စံမချီဘူးအဲ့မှာစပြီးတော့တတိထားမိတယ်ကောင်းပါလေကျွန်တော်အဲသူကရှိတယ်သူ့ရဲ့ဘယ်အလေးထားကိုသဘောကျဆုံးလဲသူကပေါ့အဋိဌာန်တွေဝင်နေဆိုတော့တကယ်ပြီးအောင်လုပ်တယ်ဘလောက်ပဲအဋိဌာန်ခက်ခဲဘလောက်ပဲများများသူပြီးအောင်လုပ်တယ်သံမုတ်တွေတနေ့အခါတစ်ထောင်ဆိုလည်းပြီးအောင်လုပ်တယ်ဆိုအဲ့လေးသဘောကျတယ်ဘလောက်ကို serious လောက်တော့ကြိုက်တယ်ပေါ့နော်ဘာအလေးပဲဖြစ်ဖြစ်နောက်အဲဒီကတော့ဘာဝဲဖြစ်ဖြစ်လေးလေးနက်နက်လောက်တော့ကြိုက်တယ်သူကပုံနောက်ကျတတ်လေသူနဲ့ရှင်အကြိုက်ချင်းတူတာဘာရှိလဲ sushi sushi sashimi စားတော့ကောင်းတယ်ကြိုက်တယ်ရုပ်ရှင်ကောင်းတယ်ကြိုက်တယ်ဒီကအနုပညာပေါ့နော်ပြောနာကိုချက်တာလားစကားပြောတာကိုချက်တာလားနှစ်ခုစလုံးကိုပြောပါ Me too လားလို့မဟုတ်ဘူးရလို့ Ryan Gosling ဒါပဲသူပြောမှာဟုတ်ကျွန်တော်တို့ဒီ June issue မှာ cover scar နေတယ်ကျွန်တော်ညဆုံးပါထားပါတယ်အခုကြီးရွှေနေတဲ့ပြည်သက်ကြအားလုံးလည်းကျေးဇူးများကျေးမာတယ်အဲ့လိုအဲ့ issue ထွက်လာရင်လည်းအားပေးကြပါဦး